ာပြစ်သွားပြီးတော့ဂျက်စလီနေနဲ့လက်စီးလာပြစ်ပြန်လာပြစ်တာပေါ့နော်ဟောမီးတွေအာဒါပဲကိုပြစ်သွားတော့ဟာလီဂျက်စအာမီးဆွဲသွားရင်လားဘာဖြစ်သွားတော့တို့ဂျက်စလီရင်ကမီးဖြစ်သွားရောဟာတကယ်တကယ်တို့ဂ